ချေမြောက်တိုင်းစစ်ဌာနချုပ်ကြသွားတဲ့အတွက်ကြောင့်စစ်တပ်ကနေပြီးတော့အခုနောက်မြောက်တိုင်းစစ်ဌာနချုပ်မကြဖို့အတွက်ကိုမုံရမုံရမုံရအောင်မကြဖို့အတွက်ကိုအဲသူတို့ကာကွယ်နေတယ်လို့ပြောတယ်။ဒါဥလေတက်နဲ့ကိုတို့လောက်ကင်နဲ့ဆိုရင်လေမိုင်းရတော့ကိုတို့မိုင်း190လောက်ရှိတယ်ဗောနော်190ဆိုရင်ခုနကလို Jet Fighter အနေနဲ့ဆိုရင်ကိုတို့32မိနစ်အတွင်းကိုဒါလောက်ကင်ရှောင်းနိုင်တယ်ဗောနော်မင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ကဲ့ဒီရက်ထဲမှာကျွန်တော်တို့ဒါသတင်းကောင်းတွေသတင်းထူးတွေကလည်းအများကြီးတွေ့ရတယ်ဗောနော်အခုရက်ထဲမှာကိုသူကမိုးမိတ်တိမ်ပြီးတော့ရလာတယ်လက်နက်ခဲနေဆရာမြင်လိုက်တာတော့မသိဘူးသူကဟောဝေဇာလက်နက်ကြီးတွေအပါအဝင်လက်နက်တွေကတော်တော်များတယ်ဗျာဒီလားဟုတ်တယ်အဲအဲ့မှာဆိုရင်ကျွန်တော်တို့ဒီတိတိကျကျဆိုတာရပောင်း30အတွင်းဗောနော်အဲရပောင်း30ကြော်အတွင်းကို36ရက်ဗောနော်အဲအတွင်းကိုဒါမိုးမိတ်တို့နောင်ချိုးမိုးကုတ်ဒါတွေစိုးအောက်သွားပြီဒါချိန်မဲ့လဲစင်ကူးတို့ဘာလို့ရှိရယ်ဗောနော်နောက်တစ်ခုကရမခါကြီးပေါ့နော်လာရှိုးရမခါကြီးကရသွားပြီလက်ကျန်အစွန်ဖျားတွေလိုက်ပြီးရှင်းလင်းဖို့ပဲကြံတော့တယ်အဲ့တော့ဆရာရဲ့ဒီစကားစအနေနဲ့တိုင်းတစ်ခုပေါ့နော်အဲရမခါကြီးတစ်ခုလုံးကျသွားပြီဆိုတော့ကျသွားပြီဆိုရင်နောက်မှာနောက်ထပ်သူတို့ပြင်ဆင်လာတဲ့အပိုင်းလေးတွေကျွန်တော်တွေ့ရတယ်ပြင်ဆင်လာရဆိုတော့သူကကုန်းလမ်းကြောင်းကတော့တိတ်အဆင်မပြေဘူးလေချောင်းရှိမယ်ရေချောင်းရှိမယ်ပေါ့နော်အဲ့တော့အဲစကားစအနေနဲ့ဒါရိတ်ခါလက်နက်တိတ်ပို့ဆောင်နေတာကြီးရှိမယ်ပြီးလို့ရှင်ဒါလူအင်အားပေါ့နော်ပို့ဆောင်နေရရှိမယ်အဲ့နဲ့ပတ်သက်ပြီးတော့ဆက်ကစားရတာလေချောင်းလှုပ်ရှားမှုလေးနဲ့ပတ်သက်ပြီးဆက်နည်းနည်းတော့တိတိကျကျနဲ့အရင်ပြောပြပါလေချောင်းလှုပ်ရှားမှုကတော့ဒီခုနလိုအဲကိုတို့ဒီရမခါပေါ့နော်ရမခါကိုဟိုဟိုစတက်ကန်နေပြီးတော့လက်လွတ်ဆုံးရှုံးလိုက်ရတဲ့အခါကျတော့ဒီဘက်ကိုတို့ဟိုလောက်ကင်ပေါ့လောက်ကင်ဆေးရုံပြည်သူတွေအဲဆေးကုသနေတဲ့လောက်ကင်ဆေးရုံညဘက်တတားဦးလေတက်ကနေပြီးတော့ပုံကျဲတိုက်ခိုက်တာပေါ့ဟိုတတားဦးလေတက်နဲ့ကိုတို့လောက်ကိုင်နဲ့ဆိုရင်လေမိုင်းရတော့ကိုတို့မိုင်း190လောက်ရှိတယ်ပေါ့နော်190ဆိုရင်ခုနကလို Jet Fighter အနေနဲ့ဆိုရင်ကိုတို့32မိနစ်အတွင်းကိုဒါလောက်ကိုင်ရှောင်းနိုင်တယ်ပေါ့နော်အဲအဲ့ဒီညာဟိုတတားဦးကနေပြီးတော့ဒီပုံကျဲတိုက်ခိုက်တာကတော့ကိုတို့10:58ကနေပြီးတော့ Jet Fighter တစ်စီးအဲနောက်တစ်ခုက17:10မိနစ်ကအဲ Jet Fighter တစ်စီးပေါ့ Jet Fighter နှစ်စီးအဲနောက်တစ်ခုက17ပေါ့17နာရီကြော်ကြော်ပေါ့17ခွဲနီနီလောက်ပါဒီဝိုင်တွဲလေရင်းနဲ့တက်ပြီးတော့အပုံးကျဲတိုက်ခိုက်တာတွေတွေ့ရတယ်ပေါ့နော်အဲဒီဟိုဥမာစကားဆိုင်ရဲ့လုံရက်တည်းကပြန်ကြည့်မယ်ဆိုရင်ကိုတို့ခုနဟိုအရသာပြည်သူနေအိမ်နေအဲနောက်တစ်ခုကဟိုဆေးရုံနေဆေးကန်းနေနောက်စတဲ့ကျောင်းတွေနဲ့ဒီဘာသာရေးအဆောက်အဦတွေကိုပြတ်မှတ်ထားပြီးတိုက်ခိုက်နေတာတော့တကယ်အဲလူထဲမှာမှတကယ်အောက်တန်းကြဆုံးပေါ့နော်အောက်တန်းအကြဆုံးလုံရက်လို့ဒါတက်မှတ်လို့ရတယ်နောက်တစ်ခုကဒီဟိုတကဘာလုံးကလည်းဒီလိုလောက်ရိုက်မျိုးတွေကိုဒါစက်တက်ကတရမလားတကယ်ရုပ်ရုံမှာလောက်ရဲ့မျိုးတွေကိုမလုံးတင်ဘူးဆိုတာကိုလည်းဟိုနိုင်ငံတကာဟိုဘာတွေကနေပြီးတော့တူတွေကနေပြီးတော့နိုင်ငံတကာလူတွေကနေပြီးတော့ဝေဖန်တာဒီမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့လည်းအခုလက်ရှိကတော့ဟိုစက်ကစလေးတက်ကဒီဆေးရုံဒါပုံချင်းစေယုံဆိုတာညီလေးကဟိုလူတယောက်ကဟိုအသက်ရှင်နေထိုင်ဖို့အတွက်ကအရေးကြီးဆုံးပေါ့နော်အဲ့ဒါအောင်မှာအသက်ရှင်နေထိုင်ဖို့အတွက်ကိုပတ်စံငွေကုန်ကြေးကြများပြီးတော့မှဒီအသက်ရှင်ဖို့အတွက်စေကုသမှုခံယူနေတာဒီလိုခံယူနေတဲ့တန်းမှာခုနလိုကလေးတန်ငယ်တို့နော်နောက်ပြီးတော့တက်ကြီးရွယ်ဟိုတို့ကိုဝန်ဆောင်မိခင်တို့လူကိုတို့ပြည်သူတွေကအများကြီးပဲပတ်စံကုန်ခံပြီးတော့ကုနေတဲ့ဒီလိုစေယုံမျိုးမှာမှာဒီလိုဟိုအသက်မတည်အောင်စေကုနေပါလေဆိုမှဒီစကားစရုံမှာပြီးတော့ဒါကြည့်ရချက်ရှိရှိနဲ့လောက်တာကျွန်တော်တိုက်ခိုက်မှုလောက်တာတော့တကယ်ဟိုအောက်တန်းကြတယ်လို့ကိုကတော့ပြောချင်တာပေါ့။အာဟုတ်တယ်ဆရာ။ဆရာအခုဆိုရင်ဒါအချက်နဲ့ဒီဒီကြကြပြောသွားတယ်။လောက်ကန်ဘုံကျဲတာတရားဦးလေးတက်ပေါ့နော်။ဟုတ်တယ်။အဲနောက်တစ်ခုကသူတို့ကဒါ war crime ကျူးလွန်တယ်လို့ပြောလို့ရတယ်ဆရာ။ဟိုလူသားမျိုးနွယ်ကိုဒါဟိုလူမျိုးတုံးတက်ဖြတ်မှုလို့လည်းကျွန်တော်ပြောလို့ရတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဟိုပုံမှန်ဆိုရင်ဆရာပြောတဲ့ဒါဆေးရုံတို့နောက်ဘာသာရေးအဆောက်အဦတို့အဲနောက်ပြီးလို့ရှင်ဒါလူနေအိမ်တို့အချက်သားနေအိမ်တို့ဆိုတာဒါစီးရေးပြတ်မှမဟုတ်ဘူးဒါသူတို့ကတကယ် professional တက်မလို့တရက်ဆိုရင်ဒါခွဲခြားသိရမှာဒါလူနေအိမ်ဆိုတာအရင်သိတာရယ်ဆရာကျွန်တော်ကြည့်ရရင်သိတာနောက်ဖုန်းရောင်းနေပါလေဆိုလို့ရှင်လည်းဒါဟို CD တွေပါတွေတည်ထားတယ်ခြွန်ထက်တဲ့ဟာတွေတွေ့ရတယ်ဟုတ်တယ်နောက်ပြီးလို့ရှင်ဒါစေးုံစေးကန်းနေဆိုလို့ရှင်လည်းစေးကန်းနေဆိုသိတာပါတယ်ဟုတ်တယ်ဒီကောင်လေးဟိုမြေပုံကြည့်ပြီးတော့ဘုံတော်ကျဲနေသေးတာပဲဟုတ်တယ်မလားအဲလင်းအောင်တက်မောင်းနေသေးတာပဲစေးုံစေးကန်းမသိစရာအကြောင်းမရှိဘူးဟုတ်တယ်မလားအဲ့တော့ကမှဒါရွေချက်ရှိရှိတမင်လောက်တာလို့ကျွန်တော်တို့ပြောလို့ရတယ်ဗောနော်အဲ့တော့ဒီရက်မှာကျွန်တော်ကြည့်ရသလောက်ဆိုသူကလောက်ကိုင်ကအခုတစ်ချိန်တော့မဟုတ်ဘူးဆရာသိရမလားအဲ့လောက်ကိုင်ကဒါပြီးခဲ့တဲ့
ဒါဇူလိုင်22ရက်နေ့ညပိုင်းကလည်းဘုံကျဲတယ်ဟုတ်တယ်အဲ့ဒီမှာဆိုတော့ပြည်သူနှစ်ဦးသေဆုံးမျိုးကိုဦးထိုင်ရတယ်နောက်ပြီးတော့ဒါဩဂတ်လ2ရက်နေ့အခုညပေါ့နော်ဒီနေ့ညအဲ့ဟိုပါဗောဩဂတ်လ1ရက်နေ့ညပေါ့နော်တရက်နေ့ညပေါ့နော်အဲ့မှာဆိုရင်လည်းဒါဆရာအခုပြောသွားတယ်တုံချိန်နဲ့ကျင်မောင်းတာမှာဒီကြောင်တိုက်ခိုက်ပြီးတော့ပေါင်900ဘုံနှလုံးချသွားတယ်ဆိုပြီးတော့သိရတယ်အဲ့တော့ဒီလိုလုံးရက်တွေကစကားဆာရဲ့ဘာလုံးရက်လဲဆိုဆရာဟိုကျွတ်မနိုင်ကြည်မီနဲ့ရှုတဲ့ viewer ပေါ့နော်ကျွတ်မနိုင်ကြည်မီနဲ့ပြီးတော့တော်လိုင်းတစ်ဖက်ကိုမနိုင်တာနဲ့ပဲဒါပြည်သူလို့ဆရာအကြောင်းမရှိဘူးဟုတ်တယ်ပြည်သူဆိုတာကသူတို့ထမင်းကြွေးတာထမင်းရှင်ပဲဆရာဟုတ်တယ်မလားဟိုပုံမှန်ဆိုလို့ရှင်ဆရာရဲ့အရင်တော့ကအာနာသိမ့်မီဂါဇာအချိန်တွေမှာသူတို့ပြောရှိရလေအဲမင်းတို့မအရင်ထွက်ခဲ့ဟဲ့လားတည်ရတဲ့ကောင်ထွက်ခဲ့တော့သူတို့ပြောတာနောက်ပြီးတော့တိတ်မကြဘူးတော်လိုင်းတပ်ဖွဲ့တွေကလက်နက်တွေစကိုင်အောင်စကိုင်နေပြီးတော့သူကဘာစပြောလဲဆိုတော့ဟိုတော်လိုင်းတပ်ဖွဲ့ကပျောက်ကြားတိုက်ကြတော့နော်ပျောက်ကြားတိုက်တော့ဟဲ့အောင်တတိရှင်ပေါ်တင်လာတိုက်တရင်တွေကိုလာတိုက်အခုတရင်တွေကိုလာတိုက်တော့ဒီကောင်တွေလက်နက်ကင်ချင်းမရှင်နိုင်တဲ့အချိန်တွေမှာပြည်သူကိုသွားပြီးတော့ပြစ်မှတ်ထားတဲ့အနေအထားလေးတွေလည်းတွေ့ရတယ်ပေါ့နော်အဲ့တော့ဒီလိုမျိုးရက်ဆက်ရုံမာနေတဲ့ဒါစကဆာရဲ့ဒီလေတက်ကောဟွာဟိုဗောနော်ကြီးတက်ကအဖွဲ့တွေရောဟိုဒါဥစည်းကောင်းဆောင်တဲ့အဖွဲ့တွေရောဆရာကြီးနောက်ဆုံးဗာပြောခြင်းတွေလဲဟောကြီးရီလေးဗောနော်အဲ့မှာမှာစစ်တက်ကတော့ကြီးရီလေးဟိုဟိုအောက်တန်းကြားတဲ့လောက်ရတယ်ဒါတော့သူတို့တော့ဟိုတင်ပထူးနေမထူးဗောဒါစစ်ကောင်းဆောင်တွေကတင်ပထူးနေမထူးလမ်းကိုရွေးပြီးတော့ဒါဟိုပြည်သူဘာတိုက်ခိုက်လာတဲ့ဟာမျိုးတွေဗောနော်ချစ်ချောင်းဟိုဟာဖြစ်တဲ့ဆိုလဲဒီစစ်ကောင်းဆောင်တွေဘက်ကိုဟိုဆိုလိုချင်တာကခုနကကိုယ်တော်တော်လံပြည်သူအားလုံးလည်းသိရဲ့အခုနောက်ဟိုဒီစစ်မှုထမ်းပေါ့နော်အတင်းအဓမ္မဟိုစစ်မှုစုဆောင်ခံရတဲ့ဟိုကလေးတွေအနေနဲ့လည်းဒါဟိုသိဖို့လိုအပ်ပြီပေါ့နော်ဒါစစ်ကောင်းဆောင်တွေကသူတို့ရဲ့အကျိုးစီးပွားနဲ့ပတ်သက်ပြီးသူတို့ရဲ့နေရာပေါ့နော်ထိုင်ကုန်းကလွဲပြီးကြံတဲ့ဟာစိတ်ဝင်စားဘူးကိုတို့ပြည်သူတွေကိုတတ်ဖြတ်နေတယ်ဆိုတော့ဟိုသိဖို့ပေါ့နော်အဲဒါကြောင့်လည်းကိုတို့နောက်တစ်ခုကဒီဟိုစစ်မှုထမ်းအပတ်စဉ်ကလေးတွေအနေနဲ့ပြန်ပြန်သဘောပေါက်ပြီးတော့ဗောနော်ကိုတို့ဒီတော်လည်းရေးပက်ပါဝင်ပူပေါင်းဖို့လိုအပ်တယ်လို့ကိုကတော့ပြောချင်တာဗောအာဟုတ်တယ်ဆရာကြီးအခုဆိုရင်ဒါတက်သေးဗောနော်ဟုတ်တယ်လောက်ကန်ရောသွားတိုက်ဆိုတာတက်သေးမကျင်တဲ့တက်ဖွဲ့ချင်းတိုက်ဗောနော်နောက်တစ်ခုရှိသေးရဲ့ဆရာနောက်တစ်ခုကရခိုင်ဘက်ကကိစ္စလေးဗောဆရာရခိုင်မတ်မာကအခုကဘယ်လိုဖြစ်လဲဆိုတော့တန်တွဲကိုဒါအေးတက်တော်ကနေပြီးတော့အရကတက်တော်အေးကနေပြီးတော့ဒါပြီးခဲ့တဲ့ဇူလိုင်လလယ်ပိုင်းလောက်မှာတင်ပြီးသွားပြီတန်တွဲမှာရှိရတာဟိုတယ်ဇုံတို့အဲ့နာမအနာတချောက်ပေါ့နော်အသိမ်းပြီးသွားပြီတင်းပြီးသွားပြီမဲ့သူကစကားစအခုဘလို့လုံးနေတော့ဆိုတော့တန်လွဲပြီးရင်ခွာပေါ့နော်အဲ့ခွာနဲ့တန်လွဲကြားကတရားတွေကိုလည်းဖြတ်တယ်ခွာနဲ့တန်လွဲကြားတရားတွေကိုလည်းဖြတ်တယ်ပြီးလို့ရှိရင်ဒါခွာမှာဆိုလို့ရှိရင်လည်းသူတို့ဒီအင်အားတွေခန့်စစ်ပြင်နေတာတွေရှိတယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်အဲ့ခန့်စစ်ပြင်တဲ့အတိထားမှာသူပုံမှန်မဟုတ်ဘူးခိုးချောင်ခိုးဝဲလာတာအဲ့စကားစရဲ့ဒါခိုးချောင်ခိုးဝဲ view ဟာလို့ကျွန်တော်ပြောရမှာပေါ့နော်ခိုးချောင်ခိုးဝဲလာတာလာတဲ့အတွက်ဒါအေးတက်တော်ကနေပြီးတော့သူကဒီတန်လွဲနဲ့အဲဒီဂွားပေါ့နော်ဂွားဘက်မှာရှိတဲ့ဒါပင်လယ်ပြင်မှာရှိတဲ့ဒီအယက်သားစစ်တမ်အယက်သားလီတို့နောက်ဆက်လီတို့ဒါတွေကိုဟိုအဓိကတော့ဒီအခြေစည်ရေးဖြစ်နေတဲ့အချိန်ဒီမှာတွာလာခြင်းမပြုဘူးဆိုပြီးတော့စာထုတ်တာရှိရဲ့အဲ့တော့စကားစအနေနဲ့ဒီလိုမျိုးဟိုအသွင်ယူပြီးတော့အယက်သားအသွင်နေနဲ့ဝင်ရောက်လာတဲ့အပေါ်မှာဆရာနည်းနည်းဗာပြောခြင်းနေတယ်ဆရာဟောဒီစစ်တက်ကတော့ဒီလိုပဲဟိုအင်အားမရှိတဲ့အခါကျတော့ဒီလိုပဲခိုးကြောင်ခိုးဝါနဲ့အဲခုနလိုဟိုထောက်လန်းတဲ့ပုံစံမျိုးလေဟိုအတွေ့ယူတာမျိုးဖြစ်နိုင်တယ်ဗောနော်အဲ့အချိန်မှမှကိုသတင်းကြားတာဗောဒါခုနရေထဲနဲ့ပတ်သက်ပြီးကိုသတင်းလေးတစ်ခုရထားတာရှိတယ်ဗောနော်အဲ့ဒါကတော့ကိုတို့ခုနအဲအချိန်မြောက်တိုင်းစစ်ထဏနာချုပ်ဗောနော်အဲလာချိုးကိုကျသွားပြီဗောနော်ကျသွားတဲ့အတွက်ကြောင့်ခုနအချိန်မြောက်တိုင်းစစ်ထဏနာချုပ်ကျသွားတဲ့အတွက်ကြောင့်စစ်တပ်ကနေပြီးတော့အခုနောက်မြောက်တိုင်းစစ်ထဏနာချုပ်မကျဖို့အတွက်ကိုမုံရအောင်မကျဖို့အတွက်ကိုအဲသူတို့ကာကွယ်နေတယ်လို့ပြောတယ်အဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်မုံရွာတော့ခုနလိုစစ်တီအင်အားမရှိလို့တဲ့ကြောင့်ခုရေတက်အင်အားပေါ့ညီလေးရေတက်အင်အားရေတက်အင်အားကိုကိုတို့ဟိုရှင်းလင်းမြစ်ပေါ့ရှင်းလင်းမြစ်ကနေပြီးတော့စစ်သမော5စီးနဲ့ဒီနမခါကိုပို့မယ်လို့သတင်းကြားထားရပေါ့အဲ့ရှင်းအဲ့စစ်သမော5စီးမှလည်းစစ်လက်နက်ပစ္စည်းအပြည့်စုံပါတယ်ဆိုတာကိုလည်းကိုတို့တက်တွင်းရေတက်ကတက်တွင်းဖျက်သီးကနေပြီးတော့ပြောတာပေါ့နော်အဲ့လိုဟိုကြားထားတယ်နောက်တစ်ခုကမှခုနကကိုတို့ရန်ကုန် UG ပေါ့ရန်ကုန် UG ရဲ့တရင်ပွေးပြို့ပို့ချက်ကတော့အဲခုနဒီစစ်လက်နက်ပစ္စည်းတွေပေါ့နော်စစ်လက်နက်ပစ္စည်းတွေကိုတမောပေါ်တင်တဲ့အခါမှာခုန40မမပုံသီးတွေပါတယ်ဆိုတဲ့အကြောင်းပေါ့နော်တက်သားပုံတွေနဲ့တက်သားနဲ့ပုံတွေထဲမှာမှ98အဲ့လိုအိတ်တွေတွေကိုထည့်ပြီးတော့မှလက်နက်တွေစစ်တမောပေါ်တင်နေတာတွေကိုလည်းတရင်ရထားတယ်ပေါ့ဟုတ်ကဲ့ဆရာ
အဲပြောမယ်ဆိုရင်အခုလိုမိုးရင်းကာလပေါ့နော်မိုးရင်းလာဒါဆိုလာမယ့်အချိန်ဆိုရင်ဒါစောင်းလာတော့မယ်အဲ့လိုအချိန်ဒီမှာဆိုရင်စကားစအနေနဲ့ဒါဟိုမြေပြင်ကလည်းမြေပြင်ဆုံးမမှုလည်းမရှိတော့ဘူးဇာအဲ့တော့ကားရင်ရတော့ဘာခက်ခဲသွားပြီလေချောင်းကြတော့လေဝယ်စားမပေးဘူးတိတ်ပြီးတော့နည်းနည်းသူတို့လုံနိုင်တဲ့အနေထားတော့ရှိမှာပေါ့နော်အကန့်တန်နေပေါ့အဲ့လိုအချိန်ဒီမှာဒါရေမြင့်တွင်းကဒါစစ်သည်မိုးတွေကိုပို့ပြီးအသုံးချလာတယ်အဲ့တွဲဒါတော်လိုင်းအဖွဲ့အနေနဲ့လည်းဒါလက်ရှိဒါအေယော်ဒီမြေချောင်းတစ်ချောင်းပေါ့နော်ဟုတ်တယ်ဒါအေယော်ဒီမြေချောင်းတစ်ချောင်းဗမောကတာအဲ့ဒီနေရာတွေကိုဒါရေချောင်းကသွားလာတဲ့ဆက်ကစားစစ်တင်မော်တွေကိုပိတ်ဆို့ဖြတ်တောက်မှုတွေအခုတက်ပို့ပြီးလှုပ်တင်နေပေါ့နော်ဟုတ်တယ်ဒါဘယ်လိုလဲဆိုတော့ဒီတပ်ဖွဲ့မှာတော်လိုင်းတစ်ခုမှာဒါအုပ်ချုပ်ထောက်ပံ့မှုကအရေးကြီးရယ်ဆိုတော့ကျွန်တော်သိထားရပေါ့နော်ဟုတ်တယ်ပြီးတော့နောက်အခုလက်ရှိချမ်းမြောက်ကအောင်ပွဲတွေဘာလို့ရနေလဲဆိုတော့ကျွန်တော်သိထားရဆရာရယ်တစ်ခုနဲ့တစ်ခုအုံဖြတ်တောက်ထားတာမှန်ပါမှန်ဟိုဆက်ကစားကြီးလာရှိုးကိုဟိုတူတစ်တုံညာနှစ်ကုံဒါပါလေဟိုင်ငယ်အပြည့်ရသဘောတူညီချက်ပြီးကြတဲ့ကဟိုဒရုန်းတွေပို့တာပဲဒါပေမဲ့ဒါချိုးကြီးကိုအရင်ဆုံးဖြတ်တောက်ပြီးတော့မှဒီဘက်ကိုကြော်ပြီးတော့ဒါတီဘောကိုကြော်ပြီးတော့မှဒါနောင်ရှိုးကြောက်မဲကိုတင်လိုက်ပြီဆိုတဲ့ကဆက်ကဆိုင်အုပ်ချုပ်ထောက်ပံ့မှုဘယ်လောက်ထိဖြတ်တောက်နိုင်လဲဆိုတာဒါတိတာစီရဲ့အချက်ပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒါအောင်မှဟိုအဓိကကြတာတော့ကိုလိုဒေါ်လန်ပြည်သူတွေရဲ့ information ပေါ့နော်ဟုတ်တယ်ဟုတ်တယ်ကိုလိုဒီ information ပေးပို့မှုတွေ information ပထမဆုံးစောပြီးရတာပေါ့နော်ဒါကကိုလိုဒေါ်လန်ပြည်သူတွေရဲ့ကျေးဇူးကြောင့်ဒီ information ရတယ်အဲ့ဒါအောင်မှကြက်ဖြတ်တိုက်ခိုက်တာကတော့ကိုလိုဒေါ်လန်ရင်းရဲဘော်တွေပေါ့ဒေါ်လန်ရင်းရဲဘော်တွေကနေဒီမှာကိုတရေနဲ့အချိန်နဲ့တပြင်းညီကြက်ဖြတ်တိုက်ခိုက်နိုင်တာဟိုကတကယ်ရှိကျူးဖို့ကောင်းတယ်ဗောလေဟာဟုတ်ကဲ့ဆရာအဲဆိုတော့ကျွန်တော်လက်ရှိအရှင်တွေကဒါရမခတိုင်းတိုင်းကြာဝိုင်းနောက်ထပ်တိုင်းတိုင်းကြာဖို့ဆိုတာကဒါလွယ်လွယ်လေးလို့ပြောလို့ရတယ်ဗောနော်ရှင်းမယ်လဲတာရကဖြစ်သွားပြီဆိုတော့ပြီးတော့ဒေါ်လန်တက်ဖွဲ့တွေရဲ့စီးဆွမ်းရည်ကိုလည်းကျွန်တော်တို့မြင်ရပြီဒါပေမဲ့တတိပြုအမှာတစ်ခုကတော့စကားစားရဲ့ဒါကြွက်မနိုင်ကြည်မီးနဲ့ရှို့တဲ့ view ဟာဗောနော်ပြီးတော့ဥတီတိုက်ခိုက်လာတဲ့ view ဟာဒီလောက်ရက်တွေကိုတော့ဒါ data ကနေနေနဲ့အထူးဂရုပြုဖို့တော့ဒါကျွန်တော်တို့ကတော့ပြောလို့ရတယ်ဗောနော်ဆရာဟုတ်ပါတယ်လက်ရှိအောင်မြင်မှုတွေလည်းရနေတယ်လို့နောက်ကွယ်မှာဒါစကားစားရုံမာမှုတွေကိုလည်းအတက်နိုင်ဆုံးရှောင်ရှားကြဖို့ပေါ့ဆရာရေနော်ဟုတ်ပါတယ်အာဟုတ်ကဲ့ပါဆရာအခုလို့ဒါတက်တွင်းသတင်းတွေကိုဒါပြောပြပြဆရာယူလေကျေးဇူးများတင်တယ်ဗောနော်ဆရာအာဟုတ်ကဲ့ပါအခုပြောပြသွားတော့လက်ရှိဒါရှမ်းမြောက်အရှင်နေအပါဝင်စကားစားရဲ့ဒါရေချောင်းကိုအသုံးပြုပြီးတော့စင်အင်အားဖြည့်တင်းနေမှုအရှင်တွေပြီးနောက်ပြီးလို့ရှိရင်လေတက်တွေကိုအသုံးပြုပြီးတော့စင်အင်အားတိုးရှက်နေတဲ့အရှင်တွေကိုဒါကျွန်တော်နဲ့ဆက်နေဝင်အောင်ကတက်တွင်းကရတဲ့သတင်းတွေနဲ့ကိုးကားပြီးတော့ပြောပြသွားခြင်းပဲဖြစ်ပါတယ်နောက်ထပ်လည်းအခုလိုသတင်းထူးတွေကိုစဉ်ဆက်မပြတ်တက်ဆက်ပြီးတော့မှဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးကြပါခင်ဗျာ